ဖောရင်နဲ့ဘုံကြီးတို့ဟာလော့စ်အိန်ဂျလိစ်ကိုအလုပ်ကိစ္စနဲ့ရောက်လာပါတယ်။အိမ်တော်ဒိန်းတို့ကလာကြိုးပေးပြီးသူတို့တတိယအကြောင်းပြောပြပါတယ်။ဆွေစဉ်မျိုးဆက်ချမ်းသာကြတဲ့ကိုရီးယားလူမျိုးတတိယတွေဖြစ်ပြီးကိုရီးယားမှာရောအမေရိကန်မှာပါမြေကွက်တွေအတော်ပိုင်ဆိုင်ကြပါတယ်။အပေါ်ယံကြည့်ရင်အတော်လေးအားကျစရာမိသားစုဆိုပေမဲ့အတွင်းပိုင်းမှာတော့ထင်သာသလိုမဟုတ်ပါဘူး။မိသားစုရဲ့အငယ်ဆုံးရှင်သွေးလေးဟာမွေးကလေးအားဇက်တိုက်အုံငုံနေရပဲဖြစ်ပါတယ်။စင်းဒီပေါပြသားနဲ့ကုသခဲ့ပေမဲ့ဘာမှမထူတဲ့အပြင်ကလေးကိုအငုံတိတ်စေမဲ့တခုတည်းသောနီလန်ဟာအရွယ်နဲ့မမျှအောင်အိတ်ဆေးထိုးပေးတဲ့နီးပဲဖြစ်ပါတယ်။ကလေးမေရတော့ဟွာရင်းတို့ကိုမြင်တာနဲ့အထင်သေးနေပြီးသူသားနာကိုအကန့်မခံချင်ပေမဲ့အိမ်တော်ထင်းဟာတတိယကိုဝင်လိုက်တာဆိုလို့လက်ခံလိုက်ရပါတယ်။ဟွာရင်းတို့ကလည်းကလေးကိုခေါင်းစားချေဆုံးတစ်ချက်ကြည့်လိုက်ပြီးမိသားစုဝင်တွေကိုအပြင်ထွက်ခိုင်းလိုက်ပါတယ်။ပြီးရနဲ့အစီရင်တွေလုပ်လိုက်ပြီးကလေးရဲ့မျက်လုံးကိုကြည့်လိုက်ပါတယ်။မိသားစုဝင်တွေပြောင်းလာတော့ဟွာရင်းဟာအိမ်မှာပုံစံတူရေနောက်ထပ်ရှိအောင်မယ်လို့ပြောလိုက်ပါတယ်။ကလေးဖေဖြစ်ဖြစ်အဖိုးဖြစ်ဖြစ်ကအခုလိုဖြစ်နေရလားဆိုပြီးမေးလိုက်တာဖြစ်တဲ့အတွက်ကလေးမေလည်းချက်ချင်းမျက်နှာပြတ်သွားပါတယ်။ဟွာရင်းတို့အတွက်ကတော့ဒါရီယာပုံမှန်ပဲဖြစ်ပါတယ်။နီးပညာရေးတိုးတက်နေတဲ့ကကြီးမှာဒါမျိုးသွားလို့ရင်အစားရောတန်တရားမျိုးလုံးနေနဲ့ကြည့်ကြမယ်။အတိုင်းနာတစ်ခုကိုကြောလွန်လာရင်တော့စိုးရိမ်တဲ့မျိုးလုံးနေနဲ့ကြည့်ကြမယ်။ပြီးရင်တော့ယုံကြည်မှုဆိုတာရှိလာပါတယ်။လောကကြီးဟာစတင်ဖြစ်တည်လာကြတဲ့အလင်းနဲ့အမောင်းအစိုးနဲ့အကောင်ဆိုတာတွန်တွဲပြီးတည်ရှိလာပါတယ်။လူသားတွေကအလင်းနဲ့အကောင်သာလိုချင်ခဲ့ကြပြီးအဲ့ထဲမှာပဲနှိမ့်ပုတ်နိုင်ဖို့အတွက်စူးစမ်းကြပါတယ်။ဒါမဲ့အမောင်နဲ့အဆိုးတွေရှိနေတာတော့လှလူရှူတာတတ်ကြပြီးလောကကြီးမှာမရှိတော့တဲ့လိုမျိုးခံယူထားကြပါတယ်။တစ်ခါတလေမှာတော့အမောင်နဲ့တတဝါတွေကအလင်းနဲ့တမန်တော်တွေကိုမနာလို့ဖြစ်လာပါတယ်။ဒီချိန်မှာတော့စီးလီကိုကြော်ပြီးနေကူးဖို့စူးစမ်းကြပါတယ်။ဒီလိုတွေဖြစ်လာပြီးဆိုရင်တော့အလင်းနဲ့နေကြီးတဲ့လူသားတွေကလောကသဘောကိုနားလည်တဲ့သူတို့လူမျိုးတွေစီမှာစတင်အကူအညီတောင်းကြရပါတယ်။သူဆိုတာကတော့လောကကြီးမှာမျှတအောင်နေနေတဲ့နတ်ဆရာမဟွာရင်းပဲဖြစ်ပါတယ်။လက်ရှိမှာတော့ဟွာရင်းတို့ကဘတ်ဂျီယုံဆိုသူထံကိုရောက်ရှိနေပါတယ်။ဂျီယုံဆိုတာကတော့ကလေးလေးရဲ့အဖေဖြစ်ပြီးသူ့အဖေကလည်းစရောခါကိုခန်းစားနေရတာပဲဖြစ်ပါတယ်။အမေဖြစ်သူကအမဲဆောင်ကြည့်ပေးနေရပြီးလက်ရှိမှာလည်းယောဂအဖောက်နေပါတယ်။ဂျီယုံကတော့အခြေအနေတွေကိုအမြန်ရှင်းပြပါတယ်။သူ့ကိုကလည်းစရောခါနဲ့ပဲဆေးရုံမှာတည်ဆုံခဲ့ရတာဖြစ်ပြီးလက်ရှိမှာတော့သူ့အဖေသူနဲ့သူသားလေးကိုပါယောဂရဲ့လက်လံပြီးဖြစ်ကြောင်းပြောပြပါတယ်။ဟွာရင်းကတော့မျိုးလက်တဲ့ထင်ပြီးမြေမကောင်းလို့အိမ်နေပြောင်းမှုတွေမလားလို့ပြောလိုက်ပါတယ်။လက်ရှိမှာလည်းအိမ်ထဲမှာမကောင်းတဲ့အရေးတွေကိုမြင်ရပြီးဆွေစဉ်မျိုးဆက်ကိုလိုက်နေတာမို့လို့အဖြစ်နိုင်ဆုံးကရှင့်အဖိုးပဲလို့ပြောလိုက်ပါတယ်။ဒီရာမကျွတ်မလို့ဖြစ်နေတဲ့ဝင်းကြီးချောင်းလက်မှုဖြစ်ပြီးအဖိုးဖြစ်သူကတခုခုကိုခံစားနေရတာကိုမကျေနပ်လို့လိုက်လုံနေရပဲဖြစ်ပါတယ်။ဂျီယုံကလည်းဒါဆိုရင်ကျွန်တော်ဘာလို့ရမလဲဆိုလို့ဖွာရင်းကဒီကိစ္စကိုသူတယောက်တည်းမနိုင်ကြောင်းနဲ့လူခေါ်ဖို့လိုကြောင်းပြောလိုက်ပါတယ်။တောင်ကုန်းမွာတနေရမှာတော့ဂင်ဆမ်တော့နဲ့လက်ထောက်ဖြစ်သူရောင်ကျွန်းတို့ကမြေပုံတစ်ခုကိုပြန်ဖော်နေကြပါတယ်။ရောင်ကျွန်းကအလောင်းကိုလေးစားဖို့ပြောပြီးလာကြည့်နေတဲ့မိသားစုတွေကိုမောင်းထုတ်လိုက်ပါတယ်။ပြီးရနဲ့အလောင်းနဲ့ရွှေတွေကိုအိတ်ထဲကိုအရင်ထည့်လိုက်ပါတယ်။ဆရာခင်ကလည်းမိသားစုတွေကအကြီးဆုံးသားနဲ့စကားတော့ပြောပါတယ်။ဒီမြေကအတော်လေးကောင်းတဲ့မြေဖြစ်ပြီးမိသားစုဝင်တွေအတွက်နေရာလွတ်တွေကြံသေးရမလို့မင်းကမိသားစုအတွက်အတော်လေးစဉ်းစားပေးထားတာပဲလို့ပြောလိုက်ပါတယ်။လက်ရှိမှာမြေနေရာဘာမှအခက်အခဲမရှိတာမလို့အမေဖြစ်သူကဒီကိစ္စနဲ့မချို့သေးတာမဟုတ်ဘူးလို့ပြောလိုက်ပါတယ်။ဒါကြောင့်မြေဖော်တာကိုနောက်ထပ်မလုပ်နဲ့ရောဆိုလို့ထို့သူကအမေရှိနေတာကိုသူတို့တိုင်လုံးရိုးရိုးရိပ်ရိပ်မြင်နေရတာမလို့တခြားလေးလုပ်ပေးပါလို့ပြောလိုက်ပါတယ်။ဆရာကလေးကလည်းအစီအီဖြစ်နေပြီဖြစ်တဲ့အယိုးစုတွေကိုတစ်ချက်ကြည့်လိုက်ပြီးအဖွားရဲ့တော့ဘယ်သူယူထားရလဲဆိုပြီးချက်ချင်းပြောလိုက်ပါတယ်။မိသားစုဝင်တွေကနားမလည်နိုင်ဖြစ်နေလို့တွားကိုတရားယူထားရလို့ထပ်ပြောလိုက်ပါတယ်။ဒီတော့မှပဲမိသားစုဝင်တွေလည်းသူတို့ရဲ့အငယ်ဆုံးမိလေးတင်ထားရဲဆိုတဲ့အရာအဖွားရဲ့တွားဆိုတာကိုသိသွားပါတယ်။မိလေးကလည်းအဖွားကိုလွန်လို့အခုလိုလုပ်တာပါဆိုပြီးငိုကြွေးပါတယ်။ဆရာကလေးကလည်းအခုလိုမလုပ်ဘူးနဲ့အဖွားကဗိုက်စာနေပြီးမလို့တွားကိုပြန်ပေးလိုက်ဖို့ပြောပြီးနှစ်သိမ့်ပေးပါတယ်။အဖွားကအမေရဲ့အနားမှာရှိနေပြီးမှမလို့အဖွားကျွတ်လွတ်သွားအောင်တွားလေးကိုပေးလိုက်ပြီးတန်ရောစင်ဖြတ်ပေးလိုက်ပါလို့ပြောလိုက်ပါတယ်။လူဆိုတာကိုယ်ခန္ဓာတည်ဆုံးသွားရင်တောင်မှစိတ်ဝိညာဉ်ကအခုလိုမျိုးမိတွေ့ပြီးရှင်သန်နေတတ်ပါတယ်။တဘာဝအရာတော့လူသားတွေကရှင်သန်နေချိန်မှာမြေကြီးကိုနေပြီးရှင်သန်ကြပါတယ်။တည်ဆုံးသွားချိန်မှာတော့မြေကြီးထဲကိုရောက်သွားပြီးမြေမုံတွေပြန်ဖြစ်သွားကြပါတယ်။ဒါကြောင့်ဖြစ်တည်မှုဆိုတာမြေကြီးပေါ်မှာနေပြီးနေလိုက်မြေမုံဖြစ်သွားလိုက်ပဲမလို့ဒီဘဝတန်တရားတွေကိုပညာရဲ့တစ်ခုဖြစ်လေ့လာပြီးကောင်းမွန်မှုတွေကိုယူဆောင်လာပေးရတဲ့အလုပ်ကိုဆရာခင်ကလုပ်ကိုင်ပါတယ်။အလုတ်ကံရတော့ဖုံးရှိပညာရှင်ပဲဖြစ်ပါတယ်။ဖုံးရှိပညာဆိုတာရေ၊မြေ၊လေ၊မီးအစကြီးတဲ့ဓာတ်ကြီးတွေကိုမျှတအောင်လုပ်ပေးတဲ့ပညာရပ်ဖြစ်ပြီးလူတွေမြေမြုပ်တဲ့သုဘယတာအစလို့အိမ်ကိုလက်လက်ပါတက်အောင်လုပ်ပေးတာအစုံဖုံးရှိပညာရပ်လို့ခေါ်ပါတယ်။တနစ်တာအလုတ်ပြီးရနဲ့ဆရာခင်တို့ကတောင်ပေါ်ရလာတဲ့မှုကိုဆန်အရက်နဲ့တောက်ကြပါတယ်။ရောင်ကျုံကတော့သူတို့ဒီနေ့ဖော်လာတဲ့မြေကမြေညံ့တယ်လို့ပြောလိုက်ပါတယ်။မြေကောင်းအင်္ဂါရက်တွေကိုတိတ်မတွေ့ရဘူးဆိုလို့ဆရာခင်ကဖုံးရှိပညာရှင်လို့စားအောင်လို့ပြောလိုက်ပါတယ်။ရောင်ကျိုးကလည်းအဲ့လိုပြောတာမဟုတ်ပဲကိုရီးယားမှာတစ်နှစ်ကိုလူရည်1000ခွဲလောက်ပြန်ပြသေးပါတယ်။ဂျူဆုံးခဲ့ကြတဲ့ဟာနှာခေါင်းပေါက်လောက်ရှိတဲ့မြေပေါ်မှာလူရည်ကိုမြှောက်လာတာမလို့မြေကောင်းတွေကဘလို့ကြံသေးရလဲလို့ပြောပါတယ်။ဆရာခင်ကလည်းဒီမြေက65ရာခိုင်နှုန်းလောက်ကောင်းကြောင်းနဲ့လက်ရှိမှာအခုလိုမြေမျိုးကမရှိတော့ဘူးလို့ပြောပါတယ်။ဒီချိန်မှာအိမ်ရှိမှာကားရဲတန်ကြားလိုက်ရပြီးဟွာရင်းနဲ့ဘုံကြီးတို့ကအိမ်ထဲကိုဝင်လာပါတယ်။ဟွာရင်းကစကားဆောင်မလို့ကြံကားရှိသေးဆရာခင်နဲ့ရောင်ကျိုးတို့ကပတ်စံအနံ့ရရလို့ပြောလိုက်ပါတယ်။ဟွာရင်းကလည်းမတတ်နိုင်တော့ပဲသူမိထားတဲ့ပေါက်ပေါက်ကြီးကိုပြောပြပါတယ်။
အလို့ရှင်ရာကြည်ကြည်တဲ့ချမ်းသာတဲ့ကိုရီးယားတတိယဖြစ်ပြီးအဖိုးကနေစလို့အဖေအထိအားကိုရီးယားတွေဖြစ်ပါတယ်။အဖေဖြစ်သူကလူမျိုးကြောတအုပ်နဲ့လက်ထပ်ခဲ့တာမလို့တားဖြစ်သူကစားပြီးမြေအထိအားကိုရီးယားအမေရိကန်သွင်းတော်တွေဖြစ်ပါတယ်။ရောင်ကျွန်းတို့ကတော့ဘောစီတွေဆိုတရားအကြောင်းရင်းကိုစံနာမထောင်ကျင်တော့ပဲအလို့ကိုလက်ခံဖို့လုပ်နေကြပါတယ်။ဟော်ရင်းကလည်းစကားကိုဆက်ပြောပြီးသူတို့အိမ်မှာအဖိုးဖြစ်သူရဲ့ဝိညာဉ်ကိုမြင်ခဲ့ရကြောင်းနဲ့တင်းကျိုင်းမြင်မအေးချမ်းတာကြောင့်မိသားစုကိုနောက်ဆက်နေကြောင်းပြောပါတယ်။လက်ရှိမှာလည်းမိသားစုဝင်တအူကိုကိုကိုအဆုံးစီရင်လာပြီးတားဆင်မျိုးဆက်ကိုလည်းလိုက်နေကြောင်းပြောပါရယ်။တပတ်ကဂျီယုံတို့မိသားစုကလည်းအလောင်းဖော်ဖို့ကိစ္စကိုဆွေးနွေးနေကြပါရယ်။ဂျီယုံရဲ့အမေကတော့ဒီကိစ္စကိုအယုံကြည်မရှိဘူးနဲ့စိတ်ချကူးလိုက်ရင်ပျောက်သွားမှာလို့ပြောပါရယ်။ကိုရီးယားနင်းတော်ကလည်းဒီကိစ္စကိုလက်ခံမှာမဟုတ်ဘူးလို့ပြောနေတော့ဂျီယုံအပါဝင်သူ့အဖေရောသူ့သားလေးပါမခံမရနိုင်တဲ့ဝေဒနာတစ်ခုကိုခံစားနေကြရပါရယ်။ဒါကြောင့်ဂျီယုံကတော့သူကမြေကြီးဆုံးမလို့ဒီကိစ္စကိုဥဆောင်ပြီးလုပ်ရမယ်သူပဲလို့ပြောလိုက်ပါရယ်။ဆရာခင်တို့ကလည်းဂျီယုံနဲ့တွေ့ဖို့တက်လာကြပါရယ်။ရောင်ကျုံကဆရာခင်ရဲ့သမီးမင်္ဂလာဆောင်အကြောင်းကိုမေးနေပြီးဆရာခင်ကလည်းအစတော့အိုက်အတွက်စိတ်ပူမိပြီမဲ့အခုတော့ဟွာရင်ကအိုဇာမင်းသားချပေးလိုက်ပြီလို့ပြောလိုက်ပါတယ်။ပြီးရနဲ့ဆရာခင်လည်းဂျီယုံနဲ့ကားထဲမှာဝင်တွေ့ပါတယ်။ဆရာခင်ကအလောင်းဖော်ခင်မှာမိသားစုဝင်တွေအကြောင်းတရားဆောင်တဲ့သူမလို့အချက်လက်တွေကိုတရားအောင်မေးပါတယ်။ဂျီယုံကတော့ငွေလက်ခံတဲ့သူထက်ငွေပေးတဲ့သူကပိုပြီးယုံကြည်မှုရှိဖို့လိုအပ်တယ်လို့ပြောတာကြောင့်ဆရာခင်ကဒီကိစ္စကိုပြီးပြီလို့သတ်မှတ်လိုက်ပါတယ်။ဒီတော့မှပဲဂျီယုံကဒီကိစ္စကိုလိုအပ်ပေးတာဖို့နဲ့အလောင်းကိုချက်ချင်းမိသူချိုပေးဖို့ပြောပါတယ်။ဆရာခင်ကတော့အလောင်းရွှေတယ်ဆိုတာခရိုင်ကိုအကြောင်းကြားရပြီးတော့အလောင်းကိုမိရှုပြီးမှအယိုးပြောက်ပဲရှုခွင့်ရှိတာမလို့မိသားစုဝင်နေရာရောလက်ခံကြလားလို့မေးလိုက်ပါတယ်။ဂျီယုံကတော့တမိသားစုလုံးကဒီကိစ္စကိုကောက်ကွက်နေကြတယ်လို့ပြောလို့ဆရာခင်လည်းတင်းချိုင်းမီကိုပဲအရှင်သွားကြည့်ဖို့ပြောလိုက်ပါတယ်။ဆရာခင်ကတော့မိသားစုဝင်နေရာလည်းလက်မခံတဲ့အပြင်အခေါင်းအဝါမဖွင့်ခိုင်းတဲ့အတွက်အလုပ်ကိုလက်မခံခြင်းဝင်ဖြစ်နေပါတယ်။အဲ့ပြင်လက်ရှိသွားနေရတဲ့တင်းချိုင်းကလည်းအမိမဲ့တင်းချိုင်းဖြစ်ပါတယ်။ကိုရီးယားမှာတောင်တန်းကိုသွားပူးတဲ့ဆရာခင်တော့ဒီတောင်ကိုပထမအဆုံးရောက်ပူးတာဖြစ်ပြီးမြေခွေးတွေကလည်းတင်းချိုင်းတွဲမှာချက်စားနေကြပါတယ်။ကျေပဲလာတဲ့တော်ကြီးထဲမှာအုတ်ဂူကြီးတစ်လုံးဟာအထီးကျန်စရာဖြစ်နေပါတယ်။ဆရာခင်ကလည်းအုတ်ဂူနေရာကိုပတ်ကြည့်ပြီးစိတ်တိုင်းမကျဖြစ်နေပါတယ်။မြေတိုင်းမှာလည်းနာမည်မရှိတဲ့အပြင်အကုန်လုံးကတန်စရာဝင်စရာတွေဖြစ်နေတာမလို့ဆရာခင်လည်းဒီမျိုးဘသူကရှာပေးလဲဆိုတာကိုသိလာလို့ဂျီယုံကိုမေးလိုက်ပါတယ်။ဂျီယုံကတော့သူ့အဖိုးဟာတိုင်းပြည်အတွက်တစ္ဆာရှိခဲ့ရာကြောင့်ဖုန်းတော်ကြီးတစ်ပါးကဒီမျိုးချီးမြှင့်ထားတာဖြစ်ကြောင်းနဲ့ဖုန်းတော်ကြီးနာမည်ကဂီဇုံရဲ့လို့ခေါ်ကြောင်းသိလိုက်ရပါတယ်။ဆရာခင်လည်းခဏလောက်စဉ်းစားပြီးရနဲ့ဒီလုပ်ကိုလက်မခံနိုင်လောက်ဘူးလို့ပြောပြီးတောင်းအုပ်ကိုပြန်ဆင်းသွားပါတယ်။ဘုံကြီးတို့ကလည်းအနောက်ကနေလိုက်လာပြီးအကျိုးအကြောင်းမေးကြပါတယ်။ဖွာရင်ကတော့နှုတ်ဆက်နေပြီးဆရာခင်ကလည်းအကြောင်းရင်းကိုပြောပြပါတယ်။တင်းကျိုင်းမီဆိုတာမာထီလို့မကောင်းကြောင်းနဲ့တခုခုဆိုရင်ဘုန်းရှိပညာရှင်အားစားပြီးမြေကျွန်းတူးသမားဒီအသက်ပေးနဲ့ရင်ဆိုင်ရနိုင်ကြောင်းပြောပြပါတယ်။ဖွာရင်ကိုလည်းတောင်ပေါ်မှာမြေခွေးတွေကိုမြင်ခဲ့ရတယ်မလားလို့ပြောလိုက်ပါတယ်။တင်းကျိုင်းမီနဲ့မြေခွေးအဆောင်ရှောက်ဆိုတာလုံးဝမအပ်စက်တဲ့အကြောင်းမလို့ဒီမြေကအစိုးဆုံးမြေကြီးထဲမှာမှအစိုးဆုံးလို့ခေါ်ရမယ့်မြေကြီးဖြစ်ပါတယ်။ဂျီယုံကလည်းသူတည်နေတဲ့ဟိုတယ်ကိုဆရာခင်တို့ကိုခေါ်သွားပြီးသူသားလေးနောက်ဆုံးပြုံးခဲ့တဲ့ပုံပေါ်ပြပါတယ်။ဆရာခင်ကိုလည်းမိသားစုရှိလားဆိုလို့ဆရာခင်လည်းသူသမီးကမင်္ဂလာဆောင်တော့မယ့်အကြောင်းပြောပြပါရယ်။ပြောနေရင်လည်းပဲဂျီယုံတယောက်လက်ထည်တုံးလာတာကိုဖွာရင်းကတတိထားမိလိုက်ပါရယ်။ဂျီယုံကလည်းသူသားလေးကိုကယ်တင်ပေးပါဆိုပြီးအတနာခံပါရယ်။ဆရာခင်ကတော့မင်းငါတို့ကိုဖုံးကွယ်ထားတာရှိလားလို့မေးလိုက်ပါရယ်။3830လောင်းကြီးကျူး1183189လက်တီကျူးအစားရှိတဲ့နေရာတွေကဘာသဘောလဲဆိုတာကိုသူမသိပေမဲ့မကောင်းတဲ့ကြံစီတစ်ခုဆိုတာကိုတော့သူသိကြောင်းနဲ့ဂီဇုံရဲ့ဆိုတဲ့ဖုံးကြီးကတခုခုပဲလို့ပြောလိုက်ပါရယ်။ဂျီယုံကတော့သူအဲ့အရာတွေကိုမသိကြောင်းနဲ့သူ့စီမှာဖုံးကွယ်ထားတာမရှိကြောင်းပြောလိုက်ပါတယ်။ဆရာခင်ကတော့ဖုံးစုမီယာနဲ့အလောင်းရွှေ့ရဲဆိုတာမြေမြုပ်မိုင်းကိုလက်ပလာနဲ့တူးတူလိုမျိုးအနေရအယမ်းများတဲ့ကိစ္စမလို့မလုပ်တင်ဘူးလို့ပြောပါတယ်။ဒီချိန်မှာဟွာရင်းမှာဝင်လာပြီးရစ်ပူစော်ကြမယ်လို့ပြောလိုက်ပါတယ်။ဆရာခင်ကတော့ပတ်စံမဲ့ကောင်းတဲ့ရှိနေတဲ့ဟွာရင်းကဒီကိစ္စကိုပြောမယ်ဆိုတာကိုသူသိနေရဆိုပြီးပြောပါတယ်။ဟွာရင်းကလည်းဆရာခင်အစ်စင်မပြေရင်နောက်ဆရာချကြမယ်လို့ပြောပါတယ်။ဖုံးရွှေ့ပညာရှင်တွေကဆရာခင်ပဲရှိတာမဟုတ်တဲ့အပြင်ကလေးကလည်းအသက်အနေရရှိနေတာမလို့လက်ခံပေးဖို့ပြောပါတယ်။အဘနေနာနဲ့အုတ်ကူရွှေတာကိုဒပိုင်နဲ့လှုပ်ကြည့်ကြတာပေါ့ဆိုလို့ဆရာခင်လည်းစိတ်ညစ်ညစ်နဲ့လက်ခံလိုက်ရပါတယ်။ရစ်ပူစော်ပြီးအဘနေနဲ့ဆိုတာမြေကျွန်းတူးမဲ့လူ9ယောက်ကိုဝန်9ခေါင်နဲ့ထိဆက်ပေးလိုက်မှာပဲဖြစ်ပါတယ်။အဲ့လူတွေကမြေကိုတူးလိုက်တာနဲ့မကောင်းတဲ့အငွေသက်တွေကထိုးသူတွေကိုစတင်တိုက်ခိုက်မှာဖြစ်ပြီးလက်ဆရာမကအဲ့မကောင်းမှုတွေကိုဝက်တေစီကိုလွှတ်ပြောင်းပေးရမှာပဲဖြစ်ပါတယ်။အလောင်းဖော်ပွဲကိုကိုရီးယားကဂျီယုံရဲ့အတော်ဆုံးစုလက်ရောက်လာပါတယ်။ပြင်ဆင်စရာရှိရတဲ့ပြင်ပြီးရနဲ့ဟွာရင်းတို့ကလည်းအဘနေပွဲကိုစတင်ပါတယ်။အဘနေနာနဲ့ဒပိုင်ထဲမှာပဲအလောင်းဖော်ပြီးတင်းကျိုင်းရှူတဲ့ကိစ္စကိုလှုပ်ဆောင်ပါတယ်။အတော်ကြတူးပြီးမှာတော့အခေါင်းတလားကြီးပေါ်လာပြီးဆရာခင်တို့ဟာတွင်းထဲကိုဆင်းကြည့်ကြပါတယ်။အခေါင်းဟာဂျူနီဘာတသားနဲ့ပြုတ်ထုတ်ထားတာဖြစ်ပြီးရှေ့ဟာတော်ဝင်မိသားစုတွေပဲသုံးခွင့်ရှိတာမလို့အထူးဆန်းဖြစ်နေပါတယ်။အခေါင်းတလားကြီးဥမာပြီးရနဲ့အလောင်းရှင်ဆန္ဒအတိုင်းကားပေါ်ကိုတင်ပြီးအခေါင်းလိုက်ပဲတချို့ပို့လောက်ကြပါတယ်။ရောင်ကျုံကလည်းမြေကျွန်းတူးတဲ့သူတွေကိုဒီနေ့အသားမစားဖို့ပြောလိုက်ပြီးအလောင်းကိုတဲသွားပါတယ်။ကျွန်းတူးသမားတွေကလည်းတထင်းမြေပုံဖြစ်တာကြောင့်တခုခုရလို့ရညာဆောင်တူးနေကြပါတယ်။မြေကိုဆွနေရင်တွင်းထဲကနေမွေတကောင်ထွက်လာပါတယ်။ချမ်းမင်းဆိုသူကမွေကိုလန့်သွားပြီးပေါက်ပြားနဲ့ခုတ်လိုက်ပါတယ်။မွေရဲ့ကောင်ကထိုးဆန်းနေပြီးစူးရှားတဲ့အော်ဆိုင်ကြီးနဲ့အော်ရာကိုတတော်လုံးကြားလိုက်ရပါတယ်။ဒီကိစ္စကြီးဖြစ်ပြီးမကြခင်ပါပဲတတော်လုံးကိုမိုးသားကြီးတက်လာပြီးမိုးကြီးတသိမ့်မဲမဲရွာချလာပါတယ်။
အလောင်းရွှေရဲ့အဖွဲကလည်းရုတ်တရက်ရွာချလာတဲ့မိုးကြောင့်အလောင်းကိုအနားကျင်ခွဲရုံမှာခဏဝင်ထားမယ်အကြောင်းပြောပါရယ်။အကြောင်းကတော့မိုးရွာနေတုန်းတချို့လိုက်ရင်ဝင်းကြီးကကောင်းရမွန်ရအောင်မရောက်နိုင်လို့ပဲဖြစ်ပါရယ်။ဂျီယုံတို့ကတော့ဆေးရုံမှာဝင်လာရင်နာမည်ပေးရမှာစိုးနေပြီမဲ့ဆရာခင်ကသူ့လူဟာစီစဉ်ပေးထားပါရဲ့လို့ပြောပြီးခေါ်သွားပါရယ်။ဂျောင်းကျိုးကလည်းသူ့ဘော်တာကိုပတ်စံပေးလိုက်ပြီးအလောင်းကိုအထည်သွင်းလိုက်ပါရယ်။ဂျီယုံကလည်းအတော်ဖြစ်သူကိုအလောင်းမီးချိုးခွေတောင်းပေးမယ်အတော်ဖြစ်သူကတော့ထုံးစံတိုင်းညင်းဆဲဖြစ်ပါရယ်။ဆရာခင်ကလည်းရောင်းချုံကိုတခုခုသွားစားဖို့ပြောလိုက်ပြီးသူကတော့တနေရာကိုသွားလိုက်ဦးမယ်လို့ပြောသွားပါတယ်။ဆေးုံဆောင်ကလည်းအလောင်းကိုသူဆောင်ပေးတတ်မှာမလို့တခုခုသွားစားဖို့အတွက်ရောင်းချုံကိုပြောလိုက်ပါတယ်။ဆရာခင်ကလည်းခုနကသူဖြတ်သွားရင်တွေ့ခဲ့တဲ့ဖုံးရှိဖုံးကြောင်တစ်ချောင်းကိုသွားပါတယ်။ကျောင်းမှာအထိုင်ဆရာတော်တစ်ပါးရှိနေပြီးဒီကျောင်းကအနှစ်တရာကျော်ပြီဖြစ်ကြောင်းပြောပါတယ်။ဆရာခင်ကလည်းကျောင်းရဲ့မူလကျောင်းထိုင်ဟာဂီဆိုးရံများလာလို့မေးကြည့်ပါတယ်။ကျောင်းထိုင်ကတော့မဟုတ်ကျောင်းနဲ့မူလကျောင်းထိုင်ဟာဝန်ပုံးဖြစ်ကြောင်းပြောပါတယ်။ဘာလို့မေးရလဲဆိုလို့ဆရာခင်ကတောင်းပေါ်ကအမည်မရှိတဲ့အုပ်ကိုအကြောင်းပြောပြပါတယ်။ဖုန်းတော်ကြီးကအဲ့အုပ်ကိုသူတိကြောင်နဲ့ကောလာဟာလာတဲ့အများကြီးရှိကြောင်ပြောပါတယ်။အဲ့အုပ်ကဂျိုဆုံရဲ့အချမ်းသာဆုံးတောင်ဝင်မျိုးနဲ့တဦးရဲ့အုပ်ကိုဖြစ်ပြီးရေဒနာကြီးထက်မှုထားတယ်လို့သတင်းကြည့်ပါတယ်။ဂူဖောက်သူတွေလည်းခဏခဏလာကြပြီးတော့အများစုကအပန်းခါရနဲ့ထွက်ပြေးသွားကြတာအများကြီးလို့ပြောပါတယ်။အုပ်ကအဆောင်လျှောက်ကျန်းတဲ့ထင်းကြောင်နဲ့ဂူဖောက်တဲ့သူတွေထားခဲ့တဲ့ပစ္စည်းတွေကိုဖုန်းကြောင်ထဲမှာတင်တာကြောင်ပြောပါတယ်။ဒါနဲ့ဘာလို့အုတ်ကူအကြောင်းမေးရလဲဆိုလို့ဆရာခင်ကအဲ့အုတ်ကူကိုတူတီနေပဲဖော်လိုက်တယ်လို့ပြောလိုက်ပါတယ်။ဖုန်းကြီးကလည်းအထက်မှာရွှေရည်ငွေတွေရှိလားလို့မေးလိုက်ပါတယ်။အဲ့ဒီအချိန်မှာတစ်ဖက်မှာတော့ဆေးရုံဆောင်ကအခေါင်းအောင်ရိုက်ဖွင့်နေပြီပဲဖြစ်ပါတယ်။ဘုံကီတို့ကလည်းအချိန်မီရောက်လာပြီမဲ့ဆေးရုံဆောင်ကခေါင်းဖုံးကိုဖွင့်လိုက်ပြီပဲဖြစ်ပါတယ်။ခေါင်းဖုံးပြန်သွားတဲ့အရေးတစ်ခုကဟွာရင်းကိုတိုက်ပြီးထွက်သွားပါတယ်။ဆေးရုံဆောင်ကလည်းသတိပြန်ဝင်လာပြီးနေရာနဲ့ထွက်ပြေးသွားပါတယ်။ဆရာခင်နဲ့ရောင်ချုံတို့ကလည်းတင်းရရနဲ့အမြန်ပြန်လာကြပါတယ်။ဟွာရင်းကတော့ကိုရီးယားနဲ့တွေ့ရထွက်နေပြီးအခေါင်းထဲကနေထွက်လာတဲ့ကောင်ကအတော်လေးအပြင်းနယ်လို့ပြောပါတယ်။မကောင်းဆိုးကအခေါင်းထဲကထွက်သွားတဲ့သူသားစီကိုသွားပြီးတကားဖွင့်ခိုင်းပါတယ်။အဖိုးကြီးကလည်းအဖေလာပြီဆိုပြီးတကားကိုဖွင့်ပေးလိုက်ပါတယ်။မကောင်းဆိုးကလည်းအိမ်ထဲကိုဝင်လာပြီးအစားအသောက်တွေကိုစားနေတော့အဖိုးကြီးရဲ့မိန်းမတော့အောက်ထပ်မှာအကလေးကျင်နေပါတယ်။မကောင်းဆိုးကလည်းငါတော့စားလောင်ပြီးဒုက္ခခံနေရတော့မင်းတို့ကတော့တာယာနေတာပဲဆိုပြီးသူသားကိုတပ်ပစ်လိုက်ပါတယ်။အောက်ထပ်မှာအကကျင်နေတဲ့မိန်းမကြီးလက်ထဲမှာလည်းမကောင်းဆိုးကရှိနေပြီးဂျီယုံရဲ့မိဘကြီးလည်းအဆုံးသတ်သွားပါတယ်။ဟွာရင်းတို့ကလည်းလွတ်သွားတဲ့ဝင်းကြီးကိုပြန်ခေါ်ဖို့လုပ်ကြပါရဲ့။အနှစ်တရာလောက်မြေအောင်ထဲကနေအော်နေတာကိုမသိကြအောင်ဆောင်နေကြတာမလို့အခုလိုလွတ်သွားရင်တမိသားစုလုံးလိုက်တက်မှာအသေးချာပဲဖြစ်ပါရဲ့။ဒါကြောင့်ဘုံကြီးရဲ့ကိုယ်တော်မီဟွာရင်းနဲ့ရောင်ချွန်းတို့ကဝင်းကြီးကိုပြန်ခေါ်ဖို့လုပ်ကြပါရဲ့။တစ်ဖက်ကဂျီယုံကလည်းသူ့ကြားနေရတဲ့အတန်အရာပို့ပြီးကြကြကြားနေရလို့အထိတ်တလန့်ဖြစ်နေပါရဲ့။ဒီချိန်မှာမကောင်းဆိုးကသူ့ကိုခေါ်နေတဲ့ဟွာရင်းတို့စီကိုပြန်ရောက်သွားပါရဲ့။ရောက်လာတဲ့ဒေါသကြီးထွက်နေပြီးဟွာရင်းကိုအန္တရာယ်ပေးဖို့လုပ်ပါရဲ့။ဘလုံးမလုံးမရတဲ့အဆုံးမှာတော့ငါကလေးတွေကိုရအောင်ခေါ်သွားမှလို့ပြောပြီးထွက်ပြေးသွားပါတယ်။ဆရာခင်ကလည်းဂျီယုံကိုဖုန်းခေါ်လိုက်ပြီးအကြောင်းဆုံးပြပြလိုက်ကဟိုတယ်ကိုတူလာနေပြီလို့ပြောလိုက်ပါတယ်။ဒီချိန်မှာတကားခေါက်တန်ကိုကြားလိုက်ရပြီးဆရာခင်ကတကားဝါကိုကြားလာပါတယ်။ဖုန်းထဲကဆရာခင်ကတော့သူ့အခုဒီလမ်းမှာပဲရှိသေးတာမို့လို့တကားကိုတိကျပိတ်ထားဖို့ပြောပါတယ်။ဘာမှမကြောက်ဖို့နဲ့ဘရင်ပေါင်နားမှာပဲနေဖို့ပြောပါတယ်။တကားရှိရဆရာခင်ကလည်းအရေးကြီးနေတာမို့လို့တကားကိုဖွင့်ပေးဖို့ပြောနေပါတယ်။အဲ့ဒီအချိန်မှာဖုန်းထဲကဆရာခင်ကဗရင်ဘော့တကားကိုဖွင့်ဖို့အတွက်အော်ပြောလိုက်တာကြောင့်ဂျီယုံလည်းလက်မီတကားကိုဖွင့်လိုက်မိပါတယ်။အပြင်ကဆရာခင်ကလည်းဟိုတယ်ကအရေးပေါ်တော့တဲ့တကားကိုဖွင့်ပြီးဝင်လာပေမဲ့ဂျီယုံကတော့တရေဝင်ပူခံနေရပြီပဲဖြစ်ပါတယ်။စစ်သူကြီးတယောက်လိုမျိုးသူ့လူတွေကိုအမိန့်ပေးနေပြီးသူ့ရဲ့အန်ထက်သွားပါတယ်။တစ်ဖက်ကရောင်ချွန်းတို့ကလည်းမကောင်းဆိုးဝါးကိုမလိုက်တော့မလို့တချို့ဆက်ကိုသွားနေပြီဖြစ်ကြောင်းဆရာခင်ကိုလှမ်းအကြောင်းကြားလိုက်ပါတယ်။ခဏနေတော့အိမ်တော်ထင်းရောက်လာပြီးဆရာခင်ကဂျီယုံကိုအကြောင်းဆုံးရှင်းပြပါတယ်။ဂျီယုံကနားထောင်နေနေပဲမြေခွေးကကြားရဲ့ခါကိုဖျက်လိုက်တယ်လို့ပြောပါတယ်။အဲစကားကိုတခါပြောတိုင်းခေါင်းကတစ်ချက်လဲလာပြီးနောက်ဆုံးမှာတော့မျက်နှာကြောဘက်ကိုရောက်လာပြီးဇက်ကျိုးတည်သွားပါတယ်။လက်ရှိမှာတော့မကောင်းဆိုးရဲ့ပြင်မှတ်ကခလေးလေးနဲ့သူသမီးပဲကျန်တော့တာဖြစ်ပါတယ်။ဒါကြောင့်ဆရာခင်ကအိမ်တော်ထင်းုံပြောပြီးအမေရိကကိုဖုန်းခေါ်ခိုင်းပါတယ်။အမေရိကဘက်ကဖုန်းမကင်တာကြောင့်ကိုရီးယားကအတော်ဆိုသူတောင်ဖုန်းဆက်ခိုင်းပါတယ်။တစ်ဖက်ကရောင်ကျွန်းတို့ကလည်းဇက်ကျိုးဆက်တရားပိတ်နေပြီးမလို့အသေးစံလိုက်ရှာနေရပါတယ်။ရှာရှာပါပါမပိတ်သေးတဲ့ဆက်တစ်ခုကိုတွေ့ရကြအောင်သူတို့ဖြစ်နေတာတွေကိုပြောလိုက်ပြီးအကူအညီတောင်းလိုက်ပါတယ်။ဆရာခင်ကလည်းအတော်ဖြစ်သူနဲ့ဖုန်းဆက်တော်ရသွားပြီးအကြောင်းဆုံးကိုရှင်းပြကအလောင်းကိုတချို့ခွင့်တောင်းပါတယ်။အတော်ဖြစ်သူကလည်းခဏတော့တူဝင်နေပြီမဲ့တစ်ဖက်မှာလည်းသူမီလီကအသက်အနည်းရှိနေပြီမလို့တချို့ဘို့ကိုခွင့်ပြုပေးလိုက်ပါတယ်။ရောင်ချုံတို့ကလည်းခွင့်ရနဲ့အလောင်းချက်ချင်းပဲတချို့ဆက်တဲထိလိုက်ပြီးအဆုံးသတ်လိုက်ပါတယ်။ဒီလိုနဲ့ဆရာခင်တို့လည်းသူတို့ကိုအပ်ထားတဲ့အလုပ်ကိုခက်ခက်ခဲခဲနဲ့အောင်မြင်အောင်ဆောင်ရွက်လက်နိုင်ပါတယ်။ရောင်ချုံကချမ်းမင်းဆိုတဲ့ကောင်းလေးကအပြင်းပြားနေတာမလို့အားရင်တော်တည်ဖို့အတွက်ဆရာခင်ကိုပြောပါတယ်။ဆရာခင်ကလည်းချမ်းမင်းကိုတော်တည်ရောချမ်းမင်းကအတော်လေးအချိန်နေဆိုးနေပြီဖြစ်ပါတယ်။ဆေးရုံနိုင်ကလက်မြောက်ထားရတာဖြစ်ပြီးသူ့အမြင်မှာမွေတွေကိုခဏခဏတွေ့နေရတယ်လို့ပြောပါရယ်။ဆရာခင်ကဘာမွေလဲဆိုလို့ချမ်းမင်းကအုတ်ကူတူတဲ့နေရာအဖြစ်ပက်တီကိုပြန်ပြောပြပါရယ်။အဲ့နေရာကိုရောက်ရင်တပိုင်းပြက်နေတဲ့မွေကိုရှာပြီးသူ့အတွက်တောင်းပန်ပေးပါဆိုလို့ဆရာခင်လည်းအုတ်ကူနေရာကိုပြန်သွားဖို့ဆုံးဖြတ်လိုက်ပါရယ်။ကော်ပြားကိုကင်ပြီးတယောက်တည်းချင်းနဲ့မှမြေကိုတူးပါရယ်။တူးနေရင်မွေကိုတွေ့လိုက်ရတာမို့လို့မြေကြီးတွေကိုဖဲကြည့်လိုက်တော့လူကောင်းတဲ့မွေကြီးကိုတွေ့လိုက်ရပါရယ်။အဲ့ပြင်မြေကြီးကလည်းမာတောက်တောက်ဖြစ်နေရမလို့ဆရာခင်လည်းမြေကိုဆက်တူးဖို့ဆုံးဖြတ်လိုက်ပါရယ်။
လက်နဲ့ပဲတူရာတော့မြေကြီးထဲကနေအခောင်းအိတ်တစ်ခုပေါ်လာပါတယ်။ဆရာကြီးကလည်းရောင်ကျွန်းတဲ့ဘုံကြီးတို့ကိုခေါ်လိုက်ပြီးအခောင်းအိတ်ကိုပြပါတယ်။အခောင်းအိတ်ဟာဒေါင်လိုက်ကြီးဖြစ်နေတဲ့အပြင်တန်ဆိုးကျိုးတွေနဲ့ပတ်ပတ်လည်ကားထားပါတယ်။အပြင်ကနေလူတွေကိုမဖွင့်စေချင်တဲ့သဘောမလို့ဆရာကြီးကအခောင်းအိတ်ကိုတည်သွားဖို့ဆုံးဖြတ်လိုက်ပါတယ်။ဖာရင်းတို့ကတော့ကြောက်နေကြပါပဲအလောင်းကပိုင်ရှင်ရှိနေတာမို့လို့တည်သွားဖို့ဆုံးဖြတ်လိုက်ကြပါတယ်။အခောင်းအိတ်မြေပေါ်ရောက်လာတဲ့အနာအမြေကွေးတဲ့အကောင်လုံးကတောင်ပေါ်ကနေထွက်ပြေးကုန်ကြပါတယ်။ဖာရင်းတို့ကလည်းတာမန်ထက်၃ဆလောက်ကြီးနေတဲ့အခောင်းယူကြည့်ပြီးနိဗ္ဗာန်ရဲ့အနောက်ကနေလိုက်လာကြပါတယ်။အတုပရှင်တွေကမကြခင်ရောက်လာကြမှာပါဆိုလို့ဆရာတော်လည်းကိုရောင်ထဲမှာပဲအခောင်းယူထားခိုင်းလိုက်ပါတယ်။ဖာရင်းကလည်းစိတ်ထဲမှာမတိုးမတန့်ဖြစ်နေကြအောင်လို့ဆမ်မန်းနဲ့မြင်းသွေးကိုအခောင်းပေးမှာပတ်ဖြန်းထားလိုက်ပါတယ်။ခဏနေတော့ဂျီယွန်းတော်ထောင်ချရောက်လာပါတယ်။သူ့ဖေရဲ့အုပ်ကူအောက်မှာဓာကြီးရှိနေတာမို့လို့သူလည်းအတော်လေးလန့်သွားပါတယ်။ဆရာကင်ကလည်းအဖေဖြစ်သူရဲ့တင်ညာဟာအခုလိုမျိုးနေရာဖြစ်နေတာကိုမသိဘူးလားဆိုပြီးတရားသမားကိုပြောပြဖို့ပြောပါတယ်။ကြောင်ကြာတော့သူတို့တကယ်မသိပါဘူးဆိုလို့ဆရာကင်ကအခုအုပ်ကူမှာမျိုးစားမေးဘက်ကွန်ကျော်လို့ကြီးတာကြောင့်ပြောပါတယ်။အဖေဖြစ်သူကတိုင်းပြည်ကိုရောင်းချတဲ့အမှုနဲ့အတော်လေးနာမည်ကြီးခဲ့ပြီးဖုန်းတော်ကြီးကအပြစ်ပေးခဲ့တာပဲဖြစ်ပါတယ်။အဲတော့မှပဲကြောင်ကြာလည်းသူလည်းသိပါတယ်ဆိုပြီးဝန်ခံပါတယ်။ဖုန်းတော်ကြီးကလည်းကိုရီးယားလူမျိုးမဟုတ်ပဲဂျပန်လူမျိုးဖြစ်ပြီးနာမည်ကမူရာမာယာမာဂျွန်ဂျီလို့ခေါ်ကြောင်ပြောပြပါတယ်။ဓာတ်ပုံတစ်ခုကိုလည်းထုတ်ပြပြီးဂျိုဆွန်ရဲ့ပါတုံတောင်မှလူတိုင်းသိရဲ့ပုံကူပါပဲလို့ပြောလိုက်ပါတယ်။ဒါမဲ့သူတို့အဖေကတော့ဘာဖြစ်လို့အခုလိုမျိုးဖုန်းဆိုးမြေပါမြုပ်လဲဆိုတာကိုတော့သူမသိကြောင်ပြောပါတယ်။ဖာရီကလည်းဓာတ်ပုံနေရာလူကိုသေချာကြည့်နေပါတယ်။ခဏနေရောကြောက်ကြပြန်သွားပြီးဒီကိစ္စတွေကိုဆရာကင်ပဲအစဉ်ပြေလိုကြည့်လုပ်ပေးပါလို့ပြောသွားပါတယ်။ဆရာကင်တို့ကလည်းအစီအင်တွေကိုပြင်လိုက်ပြီးမနက်အာရုံတက်တာနဲ့မိသေချိုကြမယ်ဆိုပြီးဖုန်းကြီးကြောက်မှာပဲအိတ်ကြပါတယ်။ဖာရီကလည်းသူ့အမတယောက်စီကိုဖုန်းဆက်ပြီးမူရာယာမအကြောင်းကိုမေးကြည့်ပါတယ်။သူ့အမရဲ့အဆိုအရမူရာယာမကသူ့ဆရာနဲ့လည်းရင်ဆိုင်ခဲ့ပြီးအနန္တအယံပြင်းတာမလို့တာမန်လူမဟုတ်ပဲမြေခွေးလို့ခေါ်ကြကြောင်းသိလိုက်ရပါတယ်။ဖာရီကလည်းကားပေါ်ကသူ့ဖွားကိုစိတ်ထဲမှာလီးနေကြောင်ပြောပြီးအိတ်ပြောသွားပါတယ်။ရဲအချိန်မှာတော့ဘုံကြီးရဲ့ကိုပေါ်ကိုတရေစီခံရပါတယ်။ဝင်းစီရဲ့တရေကကြောက်ထိုင်ဖြစ်ပြီးငါအသေးကိုယူသွားတယ်ဆိုပြီးအုံဟင်းနေတာပဲဖြစ်ပါတယ်။ဘုံကြီးကလည်းတရေစီခံမှန်းသိရနဲ့အစီရင်လွတ်လိုက်ပြီးထားလိုက်ပါတယ်။ပြီးရနဲ့အပြင်ကိုထွက်သွားပြီးအခောင်းကိုသွားကြည့်ပါတယ်။အနာရွာမှာဝက်ဒီအုံဟင်းနေတဲ့အောင်ကြားလို့ဘုံကြီးလည်းရွာရဲ့ဝက်ချံကိုပဲအရင်သွားဖို့လွတ်လိုက်ပါတယ်။အထဲမှာဝက်တကောင်ကိုနှစ်ပိုင်းပိုင်းနိုင်တဲ့အထီးကျန်နဲ့မကောင်းဆိုးဝါးရရှိနေပြီးဖုန်းတော်ကြီးရဲ့အလောင်းကိုလည်းလမ်းမှာတွေးခဲ့လိုက်ရပါတယ်။ဒါကြောင့်ဘုံကြီးလည်းဟွာရင်းကိုနှိုးပြီးအခောင်းကိုသွားကြည့်ဖို့လုပ်ပါတယ်။သူတို့အထက်ရောက်တဲ့အချိန်မှာတော့အခောင်းကြီးကပြွင့်နေပြီးအစီအင်တွေကြောင့်ခေါင်းမိုးကတွေဖောက်ထွက်သွားတာကိုတွေ့လိုက်ရပါတယ်။ဖွာရီကလည်းကြောက်တဲ့ကြာဖြစ်နေတဲ့ဘုံကြီးကိုအချိုးကြောင့်မေးကြည့်တော့ရွာရဲရဝက်ချန်ထဲမှာရောက်နေကြောင်းသိလိုက်ရလို့ဆရာကင်တို့ကိုသွားနှုတ်ခိုင်းလိုက်ပါတယ်။ဘုံကြီးထွက်သွားပြီးမကြခင်မှာပဲဖွာရင်ကအခောင်းထဲကနေဆောင်းမွေးကောင်းဆောင်ယူရလိုက်ပါတယ်။အဲ့ချိန်မှာခြေတံခက်ပြင်းပြင်းနဲ့အတူထွက်ပေါ်လာတဲ့ကြီးမားလာတဲ့အကောင်ကြီးကိုမြင်လိုက်ရပါတယ်။အထဲမှာလူသားရှိလားဆိုပြီးအကောင်ကြီးကမေးလိုက်လို့ဖွာရင်ကမရှိပါဘူးလို့ဂျပန်လိုပြန်ဖြေလိုက်ပါတယ်။အရှင်းရဲ့လောက်ငယ်သားပါဆိုလို့ငါအတွက်ရှိဝါငါပါလာလို့ပြန်မေးပါတယ်။ဖွာရီကလက်နေရုံပဲမကောင်းဆိုးဝါးကြီးရာရွာသားကောင်းမြတ်ကြီးကိုအထက်ပစ်ထက်လိုက်ပါတယ်။ငါရှင်သူရဲ့ခေါင်းမဲဆိုပြီးစားရပွဲပြင်ခိုင်းပါတယ်။ဖွာရီကလည်းကြောက်ကြောက်နဲ့ပဲပြင်ပေးပါမယ်လို့ပြောနေတော့မကောင်းဆိုးဝါးကြီးကနေရာကနေပြောက်သွားပါတယ်။ပြီးရနဲ့ခေါင်းမိုးပေါ်ကနေငုတ်ကြည့်ပြီးလူသားပဲဆိုပြီးထောက်អော်ပါတယ်။ဖွာရီကလည်းအလန်လကြားနဲ့ပြေးထွက်ပြီးမဲမကောင်းဆိုးဝါးကြီးကအသားလေးဖမ်းမိသွားပါတယ်။အဲ့ချိန်မဲဘုံကြီးပြန်ရောက်လာပြီးမကောင်းဆိုးဝါးကြီးကိုဝင်တိုက်ပါတယ်။ပြီးရနဲ့ဖွာရီကိုထွက်ပြေးဖို့ပြောနေတော့မကောင်းဆိုးဝါးကဘုံကြီးကိုယ်ထဲကိုဝန်းကြီးထည့်လိုက်ပြီးခါးရဲကိုလက်သေးနဲ့ထိုးထည့်လိုက်ပါတယ်။ပြီးရနဲ့ဟွာရင်းကိုတတ်ဖို့အလုပ်မှာဟွာရင်းနောက်ကနတ်ကိုကိုမြင်သွားပါတယ်။ဒါကြောင့်ဖះစာပြုတ်လိုက်ပြီးမီးလုံးကြီးအဖြစ်နဲ့ကောင်းကင်ဘော်ကိုပြန်တက်သွားပါတယ်။မီးလုံးကြီးကိုမြင်လိုက်ရတဲ့သူတိုင်းကကြောက်စိတ်တွေကိုအမြင်ဖြစ်နဲ့ပြန်ရလာပြီးမီးလုံးကြီးကိုရက်ကြည့်နေကြပါတယ်။ခဏနေတော့မီးလုံးကြီးကကောင်းကင်ဘော်ကိုပြန်တက်ပြီးပျောက်ကွယ်သွားပါတယ်။ဟွာရင်းလည်းကြောက်စိတ်တွေကိုဖျောက်လိုက်ပြီးဘုံကြီးကိုစေးုံပို့ဖို့အတွက်အသေးစံလုပ်ရပါတယ်။အာနာပိုင်တွေကတော့ဒီဖြစ်ကိုဝုန်းဝုန်းတိုက်ခိုက်မှုလို့ယူဆထားကြပြီးဝုန်းဝုန်းတောင်းနှင်းရှာဖွေနေကြပြီပဲဖြစ်ပါတယ်။ဒီဖြစ်ရဲ့ကြောင့်တိကျသူတွေရှိနေပြီးဖုန်းတော်ကြီးတစ်ပါးနဲ့ရွာသားတယောက်တည်ဆုံသွားခဲ့လို့သတင်းဌာနတွေကကြေညာထားပါတယ်။ဆရာကင်ကတော့သူ့မြေပေါ်မျက်ပေါ်ခဲ့မိလို့အခုလိုဖြစ်တာပါဆိုပြီးတောင်းပန်ပါတယ်။ဖွာရင်းကလည်းဘုံကြီးကဘေ့စ်ဘောကစားရာနဲ့ကျမ်းမာရေးမကောင်းလို့နားလိုက်ရတာဖြစ်ကြောင်းနဲ့သူနဲ့အတူနေဘာမှမဖြစ်တော့ဘူးထင်လို့နန်းဆရာလိုက်လို့နေရဖြစ်ကြောင်းပြောပြပါတယ်။အဲ့တုန်းကလည်းသူကြောက်နေခဲ့တဲ့အတွက်ဒီတိုင်းနေနေခဲ့မိကြောင်းနဲ့သူတို့ကူရင်ဆိုင်နေရတာဝိညာဉ်မဟုတ်ပဲနတ်ဆိုးတကောင်ဖြစ်ကြောင်းပြောပါတယ်။ဘမအစားပြုပြီးဘယ်ကနေပေါ်ပေါ်လာလဲမသိပေမဲ့ဒီနိုင်ငံမှာရှိနေတာအရန်အနေအများကြောင်းပြောပါတယ်။ဆရာဝန်တွေကခွဲစိတ်ကံတွေကပြန်ထွက်လာပြီးဘုံကြီးကိုစေးုံယူရွှေ့ရမယ်လို့ပြောပါတယ်။ဆရာကင်ကလည်းစေးဝါပုံကြည့်ပြီးမြေခွေးကကြားရဲ့ခါကိုဖျက်လိုက်တယ်ဆိုတာကိုသတိထားမိသွားပါတယ်။ဒါကြောင့်ဖုံးကြီးကြောင်းတွေကိုပြန်သွားပြီးအုတ်ကူတူရဲ့တူရီထားခဲ့တဲ့ပစ္စည်းတွေကိုသွားဆက်စီပါတယ်။စောက်တုံးနဲ့ဓာတ်ပုံတစ်ပုံတွေ့လိုက်ရပြီးဓာတ်ပုံအနောက်မှာတော့ငါတို့မြေငါတို့ရဲပေါ်လို့ကြီးရတာကိုတွေ့လိုက်ရပါတယ်။တစ်ဖက်ကဘုံကြီးကလည်းစေးုံကြီးကိုရွှေ့နေပြီးဖြစ်ပြီးလက်ရှိအနေထားအရဆိုရင်တတိယတင်နေပြီလို့ဆရာဝန်ကြီးတွေကပြောပါတယ်။အထက်မှာတော့ဖွာရင်းရဲ့ပညာသင်ညီမရောက်နေပြီဖြစ်ပြီးဖွာရင်းဟာမင်းစာခေါ်ရန်ကစားကြမယ်လို့ပြောပါတယ်။မင်းစာခေါ်ရန်ဆိုတာအစီရင်နေချပြီးလူကိုယ်ထဲမှာကဲရောက်နေတဲ့ဝိညာဉ်ကိုရောလုံးထွက်ပြောင်းအောင်လုပ်တာပဲဖြစ်ပါတယ်။အစီရင်စာနဲ့ဖွာရင်းတို့ကဘုံကြီးကိုအလဲမှာထားပြီးအတန်နဲ့အတန်ထားတဲ့စကားပြောကြပါတယ်။စကားဆုံးတိုင်းမှာဘုံကြီးအတွက်နေရာပေးပြီးစကားပြောကျင်လာအောင်ဆဲခေါ်ပါတယ်။
နောက်ဆုံးမှာတော့လူတယောက်နဲ့တွေ့မယ်ဆိုပြီးပျောက်သွားတယ်ဆိုလို့ဘုန်ကြီးကထားရည်ပြီးဟာသားတွေမပြောနဲ့လို့ပြောလိုက်ပါတယ်။ဖွာရင်းကလည်းနင်ဘသူနဲ့တော့တွေ့ရလဲဆိုလို့တခင်ကြီးနဲ့တော့တွေ့ရလို့ပြန်ပြောပါတယ်။တခင်ကြီးဆိုတာဘာကောင်းလဲဆိုလို့ဘုန်ကြီးကငါတခင်ကြီးရာလူရောက်တရားကိုတက်ပြီးနတ်ဖျားဖြစ်သွားတာကွာဆိုပြီးဂျပန်လိုပြန်ပြောပါတယ်။အဲ့တခင်ကြီးဆိုသူကအခုပမာလဲဆိုလို့ဘုံကီယာ383လေးတခုလောင်ကြီးကျူးနဲ့183 18လက်ကြီးကျူးဟာငါတခင်ကြီးစောက်ချောက်နေတဲ့နေရာပဲလို့ပြောပါတယ်။အဲ့နေရာကတော့အခောင်းရှိခဲ့တဲ့နေရာဖြစ်ပြီးလက်ရှိမှာလဲဆရာခင်ကတဲလုံစားရဲ့အတိုင်းမြေရင်းကိုတူးနေပါတယ်။အဲ့ချိန်မှာပြိုကျလာတဲ့မြေပုံနဲ့အောက်ကနေမတ်တရက်နေတဲ့စစ်သူကြီးရုပ်ထုကြီးပေါ်လာပါတယ်။ဆေးရွာဘုံကီယာလည်းသူ့ရဲ့ခန္ဓာကိုယ်ကတခင်ကြီးတော့ပါပဲဆိုပြီးတောင်းကျနေလို့ဟွာရင်းကအစင်ရုံဖြတ်လိုက်ပါတယ်။ဟွာရင်းရဲ့အမကလည်းဒီတရက်ကသူ့ဂျပန်မှာတွေ့ခဲ့တဲ့ကောင်နဲ့တူတာမို့လို့တောင်းပတ်တဲ့တင်ကြောင်ပြောပါတယ်။အနာသူရဲ့အကုန်တေးကုန်မှာဖြစ်ပြီးနေရဲ့အဖွာတော့မကောက်ခွေပေးနိုင်တော့ဘူးလို့ပြောပါတယ်။ဖွာရင်းကတော့ဒါဆိုရင်ဘုံကီယာဒီတိုင်းတရားတော့မှာပေါ့ဆိုလို့ပြန်စင်းစားအောင်မယ်လို့ပြောပြီးပြန်သွားကြပါတယ်။ဆရာခင်ကလည်းသူတွေ့ခဲ့ရတယ်ကိုရောင်းချုံပြပြနေပါတယ်။ဂျီယုံမတေခင်ကမြေခွေးကကြားရဲ့ခါအောင်ဖျက်ခဲ့လို့ပြောခဲ့ပါတယ်။ဂျီယုံတို့အဖိုးရဲ့အုပ်ကလောင်ကြီးကျူးနဲ့လက်တီကျူးအရာအဲ့နေရာကိုရီးယားရဲ့ကြောရိုးပဲဖြစ်ပါတယ်။ကိုရီးယားကိုဖုန်းရှိပညာအရာကြားလို့ခေါ်တာဖြစ်ပြီးဖွာရင်းပြောတဲ့မြေခွေးကောင်ကကြားရဲ့ခါအောင်ဖျက်ပြီးအစီရင်လုပ်ခဲ့တာပဲဖြစ်ပါတယ်။ဒါဆိုရင်အမေရိကန်ဂျီယုံတို့ကဗာဆိုင်လို့လဲဆိုလို့ဆရာခင်ကဂူဖောက်မိုးဆိုးတွေရဲ့ပုံပြပါတယ်။အဲ့လူတွေကဂူရီကိုဖောက်ပြီးပစ္စည်းတွေကိုရောင်းလာကြအောင်အစီရင်တန်တိုင်းတွေကိုဖော်မရအောင်ယာလိုမြင့်တူတယောက်ရဲ့အလောင်းအပေါ်ကနေထပ်ပြီးမြေမြုပ်ခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်အဲ့မကောင်းဆိုးဝါးကြီးကတန်တိုင်းကိုကာကွယ်နေရပြီးနေမီတဝိုင်းမှာရှိနေတာပဲဖြစ်ပါတယ်။ရောင်းချိုးကတော့အခုလိုအချိန်မြင့်မရှိတဲ့အရာတွေကိုမယုံဖို့နဲ့တန်တိုင်းဆိုတာမြေတိုင်းပေါ်ပဲတုံးတာလို့ပြောပါတယ်။ဆရာခင်ကတော့အခုဖြစ်နေတာတွေကအချက်အလက်ကြကြဖြစ်နေတာမလို့မယုံလို့မရဘူးလို့ပြောပါတယ်။ကျောင်းကျောင်းကတော့အဲ့မိကြောင့်ပဲလူတွေတင်နေရမှလို့အခုလိုမျိုးအေးစိနေနေရတာကိုဘာလို့ထပ်တင်အောင်လုပ်မှလဲလို့ပြောပါတယ်။ဆရာခင်ကတော့ဒါမြေဖြစ်နေလို့ငါလုပ်ရမှလို့ပြောပါတယ်။အတို့ကလည်းဒီမြေမှာပဲတင်ဆောင်ရမှဖြစ်ပြီးငါတို့မြေတွေကလည်းဒီမြေမှာပဲရှင်သန်ရမှမဟုတ်လို့နောက်လာနောက်သားတွေတော့ခောက်ရလာလိမ့်မယ်လို့ပြောပါတယ်။တခုခုကိုဆွဲပြီးနေနေရတဲ့အကောင်မှလို့တန်ချောင်းကိုဆွဲနှုတ်ပြီးဖြစ်စီလိုက်ရင်ရပြီမလားလို့ဟွာရင်းကိုမေးလိုက်ပါတယ်။တန်ချောင်းမရှိတော့ရင်ဘုံကီလည်းပြန်ကောင်းလာနိုင်တယ်မလားဆိုလို့ဟွာရင်းလည်းတွေ့ဝေးတော့ပါတယ်။ကျောင်းကျောင်းကလည်းစစ်သူကြီးဆိုတဲ့နတ်ဆိုကတောင်းဆောင်ဆောက်ကြည့်နေတာမို့လို့ဘလို့နှုတ်မလဲလို့စောတကတက်ပါတယ်။ဖွာရင်းကတော့အတိတ်တော့ကအဲ့လိုကောင်မျိုးကိုခေါ်ခဲ့တာကိုပြန်မြင်အောင်လာပြီးတင်းကျိုင်းမြေမှာလည်းအဲ့လိုတပင်းရှိတာကိုသတိရသွားပါတယ်။အဲ့လိုအချိုင်းဆိုင်တွေကတတိဆန်လိုခေါ်ပြီးဝိညာဉ်နယ်ပဲစကားပြောရပါတယ်။ဘာညှိုးမှမရှိဘဲနဲ့တောင်အနာလူတွေကိုတတ်တက်တဲ့အချိုင်းဆိုင်ကြီးတွေမို့လို့အပြီးကြိုင်ရှင်းထုတ်ဖို့ဆိုတာခက်ခဲကြောင်ပြောပါတယ်။အပြင်ကိုခဏလောက်ထွက်လာအောင်တော့လုံးလို့ရတယ်လို့ပြောနေတော့ဘုံကီကယောဂါထားပေါက်တာလို့ဆရာဝန်တွေကဒဏ်ရာကိုလာကြည့်ကြပါတယ်။အဲ့တော့မှပဲဖွာရင်းကဘုံကီရဲ့ဒဏ်ရာတွေကိုသိချမြင်သွားပါတယ်။ဘုံကြီးကတကူလုံးမှာဖះစာတွေကိုထိုးထားတာဖြစ်ပြီးစစ်သူကြီးကဖះစာကိုရှောင်ပြီးထိုးထားတာကိုသတိထားမိသွားပါတယ်။ဒါကြောင့်တကူလုံးကိုဖះစာတွေဆွဲပြီးတင်းကျိုင်းမြေကိုထွက်သွားကြပါတယ်။လမ်းစစ်တပ်ကလည်းအရင်မကြည့်ရင်မသွားကြဘူးနဲ့ဒီနေမြေကဟုံးတောင်းကျနေရလို့ပြောပါတယ်။ဆရာကင်တို့ကတော့အုတ်ကူတန်ရှင်သမားတွေမို့လို့ခဏနေပြန်လာကြမှာပါဆိုပြီးတောင်ပေါ်ကိုတက်သွားပါတယ်။တောင်ပေါ်ရောက်တာနဲ့တပင်းရှိအောင်ဦးတည်ပြီးရှွာငါးတွေကိုလိုက်ချပါတယ်။မကောင်းဆိုးဝါးကြီးထွက်လာရင်ခဏအချိန်ဆွဲပြီးလာမှာဖြစ်ပြီးနိုင်ဝတ်ထပ်ပုံမရကြောင်းဖွာရင်းကပြောပါတယ်။ဒါကြောင့်ရတဲ့အချိန်တွေမှာတွင်းကိုတူပြီးတန်တိုင်းကိုရှာဖြတ်ဖို့ပြောလိုက်ပါတယ်။တစ်ပင်မှာလည်းအစီရင်နေအစင်းသေးဖြစ်တာနဲ့မြင်းသွေးဘူးကိုထုတ်လိုက်ပြီးတန်တိုင်းကိုဒါနဲ့ဆေးရမယ့်အကြောင်းပြောပါတယ်။အာယုံတစ်ချိန်လောက်ဆိုရင်မကောင်းဆိုးဝါးကြီးအားစားပြီးလှုပ်ရှားလာပါမို့လို့အဲ့အချိန်အတွက်အသင့်ပြင်ထားခိုင်းလိုက်ပါတယ်။တစ်ဖက်ကပညာသင်ကြီးမားကလည်းဘုံကြီးနားမှာရှိနေပေးပြီးအစီရင်နေနဲ့ကာကွယ်ပေးနေကြပါတယ်။အဆုံးထိဖြစ်ခဲ့မယ်ဆိုရင်တော့ချက်ကိုတက်ပြီးအသက်တည်ဖို့အထီးပြင်ဆင်ထားကြပါတယ်။ဆရာခင်တို့ကလည်းအာယုံတစ်ချိန်လောက်ကိုရင်တမမနဲ့စောင့်နေကြပြီးဆရာခင်ကရောင်းချိုးကိုအတူလိုက်လာပေးခဲ့တဲ့အတွက်ကျေးဇူးတင်လိုက်ပါတယ်။ကျောင်းကျောင်းကတော့တယောက်တည်းဆိုရင်မလို့ရဲပြင်မယ်ဆရာပါရင်တော့ကျွန်တော်လည်းရေဆိုင်ရဲပါရဆိုပြီးပြောလိုက်ပါတယ်။ဒီလိုနဲ့အာယုံတစ်ချိန်လောက်မှာတော့မြေတွင်းထဲကနေစစ်သူကြီးမကောင်းဆိုးဝါးထွက်လာပြီးရှူဝါးငါးတွေကိုလိုက်စားပါတယ်။တစ်ဖက်ကဘုံကီကလည်းမကောင်းဆိုးဝါးနဲ့ချိတ်ဆက်နေပြီးမကောင်းဆိုးဝါးလို့တမျှောက်ကိုလိုက်လုံနေပါတယ်။စာရင်နဲ့တပင်းအီစီကိုတဖြည်းဖြည်းကြောက်လာတာမို့လို့ဖွာရင်းလည်းအစီအရင်တွေကိုစားလုပ်ပါတယ်။စစ်သူကြီးကလည်းတပင်းအိုအီရှင်းမှာရက်နေပြီးငါးတွေကိုစားနေပါတယ်။ဒီချိန်မှာတစ်ဖက်ကဆရာကင်တို့ကလည်းအချိန်မဆွဲပဲမြေကျွင်းကိုစားတူးကြပါတယ်။ဖွာရင်းကစစ်သူကြီးကိုငါတောင်ဝါစူပူမှုတွေဖြစ်နေရလို့ပြောပါတယ်။စစ်သူကြီးကတော့မင်းတောင်မှာတနက်တန်နဲ့လူတန်နဲ့မကြောက်ရဘူးလို့ပြန်ပြောပါတယ်။ဖွာရင်းကစစ်ပွဲတွေပြီးသွားတာကြားခဲ့ပြီဆိုလို့စစ်သူကြီးကတော့မပြီးသေးဘူးလို့ပြောပါတယ်။ငါစစ်ပွဲကဘယ်တော့မှမပြီးဘူးဆိုလို့ဖွာရင်းကမင်းရဲ့ဒီတောင်ကိုဘယ်လိုရွက်လာလဲလို့မေးပါတယ်။စစ်သူကြီးကတော့မြေခွေးကောင်ကသူ့ကိုနန်းဆန်ကပိတ်မော်ကိုခေါ်မသွားပဲဒီကိုခေါ်လာဖြစ်ကြောင်းပြောပါတယ်။ဆရာကင်တို့ကလည်းမြေတွင်းကိုကြားသလောက်တူးပြီးမယ်။တန်ချောင်းနဲ့တူတာဘာမှရှာမတွေ့ဖြစ်နေပါတယ်။ဖွာရင်းကလည်းဒီမြေကအေဂျင့်နေပြီမလို့မင်းရဲ့ကောက်ကွယ်မှုမလိုတော့ဘူးလို့ပြောလိုက်ပါတယ်။စစ်သူကြီးကတော့ငြိမ်းချမ်းမှုဆိုတာကိုမရသေးကြောင်းနဲ့သူနဲ့သူ့ရဲ့စစ်တပ်ကဒီကနေမြောက်ရက်ကိုစစ်ကြည့်ရအောင်ပဲလို့ပြောပါတယ်။ဖွာရင်းကလည်းအချိန်နဲ့မဟန်တော့တာမို့လို့မင်းဟာဘာကြောင့်တိတ်ခဲ့ရလဲဆိုပြီးရသလောက်အချိန်ဆွဲကြည့်ပါတယ်။ဆရာကင်တို့ကလည်းဘလောက်တူတူတန်ချောင်းနဲ့တူတာမရှိလို့စိတ်တက်ကြနေကြပါတယ်။ဒီချိန်မှာစစ်သူကြီးကဆက်ကီကာရာမှာကောင်းပြက်ခံရတဲ့သူကကိုခန္ဓာကိုအောင်းနိုင်ပြီးသားလို့ပြောပါတယ်။သူ့ရဲ့နတ်ဖျားတက်ကမီးလောင်နေတဲ့ဓာတ်မှာကိအောင်းနေရလို့ဆိုပါတယ်။ဒါကြောင့်မြေခွေးကသူ့ကိုကျိန်းစာတိုက်ပြီးဒီဒေတာကိုဆောက်ရှောက်ခံခဲ့တာပဲဖြစ်ပါတယ်။ဟ
ဟောရီယားလည်းလက်ရှိမှာထိန်းချုပ်ထားတဲ့လူသားရှင်လွတ်ပေးပါဆိုလို့စစ်သူကြီးအားတပ်ပင်နောက်ကိုကြောက်လာပါတယ်။ဟောရီယားကိုမြင်တာနဲ့လူသားပဲဆိုပြီးတပ်ဖို့လုပ်ပါတယ်။ဒါကြောင့်ဟောရီယားအဖွားဝင်ကာလိုက်ပြီးစစ်သူကြီးကိုတားလိုက်ပါတယ်။ပညာသင်ညီမကလည်းအကောက်ွယ်မန္တန်တွေကိုစတင်ရုပ်ဖက်နေပြီဖြစ်ပါတယ်။ဒါကြောင့်စစ်သူကြီးလည်းမီးလုံးဘွားကိုပြောင်းပြီးနခိုးနေရာကိုပြန်ပြေးပါတယ်။ဟောရီယားလည်းလမ်းမှာသူ့ချင်းတွေကိုလာကြည့်ရဲရောင်းချုံနေဆုံးပြီးခေါင်းမွားနဲ့မီးလုံးကြီးပြန်သွားတာကိုမြင်လိုက်ရပါတယ်။ဒါကမကောင်းဆိုးဝါးကြီးနခိုးနေရာကိုပြန်လာမှုလို့ဖွာရင်းတို့လည်းတွင်းနေရဆရာခင်ကိုတတိပေးဖို့အတွက်အမြန်ပြေးကြပါတယ်။သူတို့အကြောက်မှာတော့ဆရာခင်ကမီးလုံးကြီးအောက်ကိုရောက်နေပြီဖြစ်ပြီးအကြောက်တရားမှတ်ဉာဏ်နဲ့ကြောင်းလှုပ်မိရဖြစ်နေပါတယ်။စစ်သူကြီးကဘေးကနေပေါ်လာပြီးဆရာခင်ကိုသွန်းတော့လိုက်လို့မလားလို့မေးပါတယ်။ပြီးရနဲ့မျက်နှာပေါ်ကစာရီကိုကြည့်လိုက်ပြီးဒီစာရီကိုမှတ်မိနေတာအနှစ်900ရှိပြီလို့ပြောပါတယ်။ဒါကြောင့်မင်းက9နောက်လိုက်မဟုတ်ဘူးဆိုပြီးအသေးကိုဖောက်ဖို့လုပ်ပါတယ်။ရောင်းကျွန်းတို့ကလည်းကြံရများတဲ့အစုံမြင်းသွေးတွေကိုစစ်သူကြီးပေါ်လောင်းချလိုက်ပါတယ်။ဒါကြောင့်အပူလောင်မီမြေကြီးပေါ်လဲကျသွားတဲ့စစ်သူကြီးကိုမြင်ပြီးဆရာခင်ကအထွေးတစ်ခုရသွားပါတယ်။ရောင်းချုံနဲ့ဟွာရင်တို့ကလည်းဆရာခင်ကိုစိမ့်ခဲ့ကြပါတယ်။ဒါမဲ့ချက်ချင်းပြန်ထလာတဲ့စစ်သူကြီးလက်ထက်မှာအဖမ်းခံလိုက်ရပြီးနှစ်ယောက်စလုံးတိမ်မလို့ဖြစ်နေပါတယ်။ဆရာခင်ကလည်းအချင်းကြီးကိုအမျက်တုံးသက်လိုက်ပြီးတန်ချောင်းဆိုတာစစ်သူကြီးရဲ့တံမတိဓာတ်ကိုပြောရမှန်းသိသွားပါတယ်။မြေခွေးကခေါင်းပြတ်သွားတဲ့စစ်သူကြီးရဲ့ကိုယ်ထဲကိုဓာတ်ထည့်လိုက်ပြီးအစီရင်လုပ်ခဲ့တာပဲဖြစ်ပါတယ်။လက်ရှိသူနောက်မှာလည်းမြေစည်းတွေပေးနေတဲ့တက်တာချောင်းအချို့တစ်ခုရှိနေပါတယ်။အင်္ဂါဘုတ်တဟုစတာပရိတောက်ကြတက်က400တီဆွမ်းအားရှိပါတယ်။အလေးရဲ့ဆန့်ကျင်ဘက်ကအမောင်းမီးရဲ့ဆန့်ကျင်ဘက်ကရေဆိုသလိုပဲရွှေနဲ့တတားကလည်းဆန့်ကျင်ဘက်တွေမလို့တံမီနီဖြစ်နေတဲ့စစ်သူကြီးရဲ့ခြေထောက်ထဲကိုတတားချောင်းဆိုက်လိုက်ပါတယ်။ဒါကြောင့်တစ်ဖက်ကဘုံကြီးကပါနာကျင်မှုကိုခံစားလိုက်ရပြီးဆရာခင်ရဲ့ပညာကအလုံးဖြစ်သွားပါတယ်။ဒါကြောင့်စစ်သူကြီးကဆရာခင်ကိုတပ်ဖို့လုံမှာရောင်းချုံကအနောက်ကနေပေါတူးနဲ့ဝင်ခုတ်ပါတယ်။စစ်သူကြီးကဘာမှမဖြစ်ပေမဲ့အာယုံတစ်ချက်လွတ်သွားတော့မှဆရာခင်ကအတွေးတစ်ခုထည့်ရလိုက်ပါတယ်။မီးလောင်နေတဲ့တန်အောင်နိုင်တာရေဆိုနေတဲ့တပ်ပင်ပဲမလို့သူ့ရဲ့သွေးကိုတစ်ချောင်းမှတုပ်လိုက်ပြီးစစ်သူကြီးမကောင်းဆိုးအောင်ပိုင်းမိတက်လိုက်ပါတယ်။မကောင်းဆိုးသောတေကန်လေးဖြစ်နေရာကြောင့်ပညာသင်ညီမလည်းချက်ကိုအစင်းသစ်ပြင်ထားလိုက်ပါတယ်။ဒါမဲ့အကျော်တင်းတဲ့ဘုံကြီးကသွေးရည်အန်လိုက်ပြီးသူ့ဘာသာပဲပြန်ထလာပါတယ်။အချိတ်ဆက်လွတ်သွားတဲ့ဆရာခင်လည်းတသားချောင်းကိုသွေးထက်ထုတ်လိုက်ပါတယ်။ပြီးရနဲ့ခန္ဓာကိုယ်ကိုအလေးအနက်ထောက်ပိုင်းချလိုက်ပြီးစစ်သူကြီးကိုအဆုံးသတ်လိုက်နိုင်ပါတယ်။ပြီးရနဲ့ကင်ဆန်တော်လည်းတခြင်းတရားစီကိုသွားဖို့လက်ရကန်လိုရောက်နေပြီဖြစ်ပြီးမြေကြီးဖြစ်ဖို့အတွက်အစင်းသစ်ဖြစ်နေပါတယ်။ရောင်းကျိုးကလည်းတတိလစ်မတော်အောင်တလဲလုံးဆဲဆိုလာပြီးစင်းကိုအမြန်မောင်းလာပါတယ်။စေယုံရလို့စိတ်ချခံနေကြမှာတမိဖြစ်သူရဲ့မင်္ဂလာဆောင်တတိယတော့ပြီးမတိတော့ဘူးဆုံးဖြတ်လိုက်ပါတယ်စစ်တပ်ကလည်းတော်ရရနဲ့ဝုံဝုံလေးတစ်ခေါင်ရှာတွေ့ခဲ့ပြီးပြည်သူတွေကတော့ဝုံဝုံလေးကိုတတ်မဲ့အဖွဲနဲ့မတတ်ဖို့တားတဲ့အဖွဲဆိုပြီးရန်ဖြစ်နေကြပါတယ်ဘုံကြီးကလည်း6လောက်တန်ရပဲကျန်တော့ပြီးအားလုံးကပုံမှန်တိုင်းပြန်ဖြစ်သွားပါတယ်ဆရာခင်ကလည်းသူ့ရှိလာပြီးနှစ်အင်းစားပြနေရဲ့ရောင်းချုံကိုကြည့်မြလို့အားကုန်တော့ပြီးတစ်ဖက်ကိုလှဲကမှမုတ်ထိုင်စားနေရဲ့ဟွာရင်းကိုထပ်မြင်လိုက်ရလို့တင်းနေပါတယ်ဒီလိုနဲ့အချိန်တစ်ခုကိုဖျက်ဆီးပြီးချိန်မှာတော့အားလုံးကပုံမှန်တိုင်းပဲဆက်လက်လည်ပတ်ခဲ့ကြပါတယ်ဆရာခင်ကလည်းသူသမီးမင်္ဂလာဆောင်မှာဓာတ်ပုံရိုက်ဖို့အတွက်ရောင်းချုံဖွာရင်းနဲ့ဘုံကြီးတို့ကိုမိသားစုဝင်တွေအဖြစ်ခေါ်လိုက်ပြီးအိမ်သူမှလည်းဇက်သိမ့်သွားပါတယ်